ကဲဒီတစ်ပတ်မေးခွန်းနဲ့စရအောင်ကဘာနဲ့မြန်မာဂျားကတန်တမန်ရေးတိုက်ပွဲဘယ်တော့မှစခဲ့တာလဲဘာကြောင့်ဖြစ်ခဲ့တာလဲကဘာကုလသမဂ္ဂဖြစ်တဲ့ UN နဲ့ ASEAN အပါအဝင်အနောက်နိုင်ငံတွေကမြန်မာအတွက်ခန့်ခဲ့တဲ့တန်တမန်ဘယ်နှယောက်ရှိပြီလဲမြန်မာနိုင်ငံကိုသူတို့သွားခဲ့တဲ့ခီးစဉ်ပေါင်းဘယ်နှခုလောက်ရှိပြီလို့ထင်လဲ UN ကနေမြန်မာနိုင်ငံအပေါ်ချမှတ်ခဲ့တဲ့ resolution လို့ခေါ်တဲ့ဆုံးဖြတ်ချက်ပေါင်းဘယ်နှကြိမ်ရှိနေပြီလဲကျွန်တော်တို့မြန်မာနိုင်ငံဟာကမ္ဘာအတွက်ဒုက္ခအိုးလို့ဆိုရမှာပါထွေးတဲ့ချင်းကောင်းစင်လို့အမေရဲ့ဒုက္ခအိုးလေးတော့မဟုတ်ပါဘူးကမ္ဘာရဲ့ဒုက္ခအိုးကြီးပါအရင်းခံကတော့စစ်ကောင်းဆောင်တွေကြောင့်ဖြစ်ခဲ့ရတဲ့ဒုက္ခအိုးကြီးတနည်းအားဖြင့်ပြဿနာအိုးကြီးပါကျွန်တော်တို့နိုင်ငံရဲ့စစ်ဗိုလ်ချုပ်တွေကကမ္ဘာတန်ခင်းတမန်ခင်းတွေကိုဘယ်လိုလှည့်ဖျားပြီးဂလိန်ကျခဲ့လဲတန်တမန်တွေကရောကျွန်တော်တို့နိုင်ငံအတွက်ဘာတွေလုပ်ပေးနိုင်ခဲ့လဲဘာတွေကြာရှုံးခဲ့လဲဒါတွေကမြန်မာနဲ့ကဘာကြားကစိတ်ဝင်စားစရာကောင်းပြီးဆုံးနိုင်သေးတဲ့တန်တမန်စစ်ပွဲတစ်ခုပါဒါတွေမဆွေးနွေးခင်ခုနမေးခွန်းတွေကိုအရင်ဖြေကြည့်ရအောင်တန်တမန်စစ်ပွဲကဘယ်တုန်းကဘာကြောင့်စခဲ့တာလဲရင်းခံအကြောင်းကတော့1988ဒီမိုကရေစီဆန္ဒပြပွဲမှာစစ်တပ်ကပြည်သူတွေကိုတပ်ဖြတ်ထောင်နဲ့ချီဖမ်းဆီးပြီးတော့တိုင်းရင်းသားဒေသတွေမှာလည်းလူအခွင့်အရေးချိုးဖောက်မှုတွေတောက်လျှောက်လုပ်နေတာကြောင့်နိုင်ငံတကာကကူညီဖြည့်ရှင်းပေးဖို့စတင်ခဲ့တာဖြစ်ပါတယ်။ UN နဲ့ ASEAN ကမြန်မာအတွက်ခန့်ခဲ့တဲ့တန်တမန်စုစုပေါင်း18ယောက်ရှိခဲ့ပါပြီ။ဒါ့အပြင် American EU နဲ့ Canada လိုနိုင်ငံတွေကလည်းအများအားမဟုတ်ပေမဲ့အထူးစေလွတ်ခဲ့တဲ့တန်တမန်တွေပါထပ်တွက်မယ်ဆိုရင်အယောက်30မကတော့ပါပြီးခဲ့တဲ့နှစ်ပေါင်း30ကျော်အတွင်းမှာ UN ကနေမြန်မာနိုင်ငံပေါ်ချမှတ်ခဲ့တဲ့ resolution ဆုံးဖြတ်ချက်ပေါင်းအကြိမ်450ရှိနေပါပြီအထွေထွေညီလာခံနဲ့လူအခွင့်အရေးကောင်စီလုံခြုံရေးကောင်စီတွေကနေချမှတ်ခဲ့တာတွေပါပြီးခဲ့တဲ့35နှစ်အတွင်းမှာအဲ့ဒီတန်တမန်တွေမြန်မာကိုသွားခဲ့တဲ့ခီးစဉ်ပေါင်းကလည်းအကြိမ်ပေါင်း80ကနေ100ကျော်လောက်အထိရှိနေပါတယ်ဒီနေ့ထိလည်းဝင်လာမစဲတသေးသေးပဲလို့ဆိုရမှာပါအခုဩဂုတ်လထဲမှာနောက်ဆုံးလာသွားတဲ့သူကတော့အာဆီယံရဲ့ special envoy ဖြစ်တဲ့မလေးရှားတန်အမတ်ဟောင်း Othman Hashim ပါသူကနေပြည်တော်သွားရောက်ပြီးအာဏာပိုင်တွေနဲ့တွေ့ဆုံခဲ့ပါတယ်လာမယ့်စက်တင်ဘာလမှာလည်းမလေးရှားနိုင်ငံသားရေးဝန်ကြီးဦးဆောင်ပြီးလာအိုထိုင်းအင်ဒိုနီးရှားကနိုင်ငံသားရေးဝန်ကြီးတွေစစ်ကောင်းဆောင်မင်းအောင်လှိုင်နဲ့တွေ့ဖို့ထပ်သွားဖို့ရှိပါတယ်ဆိုတော့တန်တမန်ရေးနဲ့မြန်မာနိုင်ငံရေးပြဿနာကိုဝင်ရောက်ဖြေရှင်းဖို့နီလန်အခုထိနိုင်ငံတကာကဒီဇိုင်းမမတ်သုံးနေတဲ့အဓိကနီလန်တစ်ခုဖြစ်ပါတယ်ဆိုတော့ UN ကနေအဓိကအထူးတန်တမန်နှမျိုးခန့်ပါတယ်ပထမတစ်မျိုးကတော့ Human Rights Special Rapporteur လို့ခေါ်တဲ့လူအခွင့်အရေးအထူးကိုယ်စားလှယ်တွေဖြစ်ပါတယ်သူရဲ့တာဝန်ကတော့လူအခွင့်အရေးချိုးဖောက်မှုတွေကိုအဓိကကင်တွယ်ဖို့ဖြစ်ပါတယ်1990ကနေအခုထိ UN ကလူအခွင့်အရေးကိုယ်စားလှယ်9ဦးခန့်ခဲ့ပါတယ်နောက်တစ်မျိုးကတော့ကုလသမဂ္ဂရဲ့အထွေထွေအတွင်းရေးမှူးကဓာတ်ရိုက်ခန့်တဲ့ Special Envoy ဆိုတဲ့အထူးကိုယ်စားလှယ်တွေဖြစ်ပါတယ်သူတို့ရဲ့တာဝန်ကမြန်မာနိုင်ငံရေးအကျက်တဲကိုဂျားဝင်ဖြန့်ပြေးပေးဖို့ပါအထူးသဖြင့်1990ရွေးကောက်ပွဲရလဒ်ကိုစစ်အစိုးရကအတိမတ်မပြုတဲ့အတွက်စစ်တပ်နဲ့ရွေးကောက်ပွဲအနိုင်ရဒီမိုကရေစီအင်အားစုတွေကြားမှာဂျားဝင်စစ်ဆက်ဖြည့်ရှင်းပေးဖို့အတွက်ဆိုပြီး1995မှာစခန့်ခဲ့တာအခုထိဆိုရင် Special Envoy 9ဦးရှိပါပြီခုနပြောခဲ့တဲ့18ဦးထဲမှာနောက်ကျန်တဲ့4ဦးကတော့2021အာဏာသိမ်းပြီးနောက်ပိုင်းမှာအာဆီယံကခန့်ခဲ့တဲ့အထူးကိုယ်စားလှယ်တွေဖြစ်ပါတယ်သူတို့ကိုအာဆီယံဘုံသဘောတူညီချက်5ချက်အရအာဆီယံဥက္ကဋ္ဌတွေကခန့်တာဖြစ်ပြီးရွေချက်ကတော့မြန်မာအရေးနဲ့ပတ်သက်ပြီးဂျားဝင်ဖြည့်ရှင်းဆောင်ရွက်ပေးဖို့ပဲဖြစ်ပါတယ်က
ဘာရဲ့တန်တမန်ရေးရဝင်ရောက်စစ်ဆက်မှုကိုမြန်မာစစ်ဗိုလ်ချုပ်တွေကကောင်းကောင်းအသုံးချခဲ့ပါတယ်သူတို့တွေကတန်တမန်ရေးကိုရိုးရိုးသားသားစစ်ဆက်ညှိနှိုင်းမှုအနေနဲ့တကယ်မလုပ်ပဲချိန်ဆွဲပြီးနိုင်ငံရေးရကလိန်ချစ်ကြဖို့လက်နက်တစ်ခုအနေနဲ့အသုံးချခဲ့တာတွေ့ရပါတယ်လာတဲ့တန်တမန်တွေနဲ့ပူးပေါင်းဆောင်ရွက်သလိုနဲ့အချိန်ဆွဲလေးရှိပါတယ်တန်တမန်တွေလာတဲ့အချိန်နဲ့ကိုက်ပြီးတခါတလေနိုင်ငံရေးအကျဉ်းသားတွေကိုအလွတ်ပြတတ်ပါတယ်ချို့တန်တမန်တွေကိုဝင်ခွင့်ကိုမပေးပါဘူးအတိုက်အခံဒီမိုကရေစီခေါင်းဆောင်တွေနဲ့ဆွေးနွေးမှုတွေလုပ်တယ်လို့ဟန်ရေးပြလေးရှိပါတယ်နောက်ဆုံးတော့သူတို့လုပ်ချင်တဲ့နိုင်ငံရေး roadmap အတိုင်းလုပ်ခဲ့ကြတာအားလုံးသိပါဒီနေရာမှာအရေးကြီးတဲ့နောက်နိုင်ငံရေးကစားကွက်တစ်ခုကစစ်ဗိုလ်ချုပ်တွေက UN US နဲ့ဒီမိုကရေစီနိုင်ငံတွေကိုသူနဲ့နီးစပ်တဲ့တရုတ်ရုရှားနိုင်ငံတွေကိုအသုံးချပြီးကစားလေးရှိတာပါပဲ UN ရဲ့လုံခြုံရေးကောင်စီမှာဆိုရင်ဗီရိုပါဝါရထားတဲ့အဲ့ဒီနိုင်ငံတွေကမြန်မာစစ်အစိုးရတွေဘက်ကပဲတောက်လျှောက်အကာအကွယ်ပေးခဲ့ကြပါတယ်ဒီလောက်တက်ပေါင်းများစွာတန်တမန်ရေးနီးလန်းနဲ့ဝင်ရောက်ဖြည့်ရှင်းနေပေမဲ့လည်းမြန်မာအရေးကတိုးတက်ပြောင်းလဲမှုမရှိပါဘူး UN လူအခွင့်အရေးကိုယ်စားလှယ်တွေတဲကအများစုဆိုရင်စိတ်ပြက်လက်ပြက်နဲ့ထွက်သွားတဲ့လူတွေများပါတယ်1992ခုနှစ်ကနေ96တိတာဝန်ယူခဲ့တဲ့ဂျပန်ကလူအခွင့်အရေးကိုယ်စားလှယ်ယိုဇိုယူကာဒါဆိုရင်သူ့ရဲ့ UN အဖွဲ့ကိုယ်တိုင်ကထောက်ပံ့မှုတွေတေချာမလုပ်ပေးနိုင်လို့ပြီးတော့မြန်မာစစ်အစိုးရကိုလည်းတိုးတက်မှုမရှိတာတွေနဲ့ပတ်သက်လို့စိတ်ပြက်ပြီးယာရုကနှုတ်ထွက်ခဲ့ပါတယ်တတိယမြောက်ကိုယ်စားလှယ်ဖြစ်တဲ့မော်ရီရှားနိုင်ငံသားရက်စမူအာလာလာဆိုရင်သူတာဝန်ယူခဲ့တဲ့1996ကနေ2000ခုနှစ်အထိ၄နှစ်အတွင်းမြန်မာပြည်ကိုတစ်ခေါက်မှသွားရောက်ခွင့်တောင်မရခဲ့ပါဘူးသူပြည်သူနဲ့သူစစ်ဖြစ်နေတဲ့နိုင်ငံနဲ့ကြုံတွေ့နေရတာဖြစ်တယ်လို့ပြောတဲ့ကိုယ်စားလှယ်လာလာရဲ့မှတ်ချက်ကိုလည်းမြန်မာစစ်အစိုးရကအတော်ဒေါသထွက်ပုံရပါတယ်နောက်ဆုံးတော့သူလည်းသူရှိကအထူးကိုယ်စားလှယ်တွေလိုပဲကုလသမဂ္ဂရဲ့လုံလောက်တဲ့ထောက်ပံ့မှုမရလို့စစ်အစိုးရကိုစိတ်ပြက်ပြီးဘာမှတိုးတက်မှုမရပဲနှုတ်ထွက်သွားခဲ့ရပါတယ်သူကိုဆက်ခံတဲ့ဘရာဇီးနိုင်ငံကပေါ်လိုပင်ညေရိုကတော့2000ကနေ2008ခုနှစ်အထိ8နှစ်ကိုယ်စားလှယ်ဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးမြန်မာနိုင်ငံထဲကို9ခေါက်သွားရောက်ခဲ့ခွင့်ရခဲ့ပါတယ်ဒါပေမဲ့2003ခရီးစဉ်အတွင်းအင်းစိန်တောင်မှာနိုင်ငံရေးသမားတွေနဲ့သူအင်တာဗျူးနေတာကိုအာဏာပိုင်တွေကအတန်ခိုးဖမ်းနေတဲ့မိုက်ခရိုဖုန်းကိုတွေ့ပြီးခရီးစဉ်ချက်ချင်းဖျက်သိမ်းပြီးပြန်ခဲ့ပါတယ်သူနောက်လူအခွင့်အရေးကိုယ်စားလှယ်တွေလည်းစစ်ကောင်းဆောင်တွေရဲ့အလားတူနှောက်ယှက်မှုတွေပြည်ဝင်ခွင့်ပိတ်တာတွေခံရလေးရှိပါတယ်အခုလက်ရှိကိုယ်စားလှယ် Tom Andrews ကတော့အခုထိမြန်မာပြည်ကိုမလာနိုင်သေးပါဘူးမြန်မာပြည်သူတွေအပါအဝင်နိုင်ငံရေးကောင်းဆောင်တွေပါ UN နဲ့နိုင်ငံတကာရဲ့အခမ်းကဏ္ဍကိုအများကြီးမျှော်လင့်ခဲ့ကြပါတယ်နိုင်ငံတကာရဲ့ဖိအားတွေကိုမြန်မာစစ်ဗိုလ်ချုပ်တွေအနည်းနဲ့အများတော့ကြောက်ကြပြီးတိုင်းတာတစ်ခုတည်းလိုက်လျောမှုတွေလုပ်ကြမယ်လို့ယုံကြည်ခဲ့ကြပါတယ်ဒါပေမဲ့စစ်ဖက်နှက်အောက်မှာတောက်လျှောက်နေရတဲ့မြန်မာပြည်သူတွေလည်းကြာတော့တန်တမန်တွေဒီလောက်လာနေပြီးဘာမှအရာမထင်တဲ့အတွက်စိတ်ပြက်လာကြပါမလေးရှားနိုင်ငံက Razali Ismail ဆိုရင်ဒုတိယမြောက်ကုလအထူးကိုယ်စားလှယ်အဖြစ်2000ကနေ2006ခုနှစ်ထိ6နှစ်ထမ်းဆောင်ခဲ့ပါတယ်မြန်မာနိုင်ငံကို14ခေါက်သွားခဲ့ပြီးစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးတန်းရွှေဗိုလ်ချုပ်ခင်ညွန့်တို့အပြင်ဒေါအောင်ဆန်းစုကြည်နဲ့လည်းတွေ့ခွင့်ရခဲ့ပါတယ်ဒါပေမဲ့တကယ်တွေ့ဆုံဆွေးနွေးရေးတွေအကောင့်ထဲမပေါ်တဲ့အပြင်သူတာဝန်ယူတဲ့ကာလအတွင်း2003ခုနှစ်မှာစစ်အစိုးရကဒေါအောင်ဆန်းစုကြည်ကိုလှုပ်ကြံတဲ့ဒီပန်းရင်လှုပ်ကြံမှုတောင်ဖြစ်ခဲ့ပါတယ်ပိုဆိုးတာကတော့ရာဇာလီရဲ့မြန်မာစစ်အုပ်စုနဲ့ဆက်ဆံတဲ့အခါမှာကိုကျိုးစီးပွားတွေပါလာတာတွေ့ရပါတယ်သူဦးစီးတဲ့ Iris Corporation ဆိုတဲ့စီးပွားရေးကုမ္ပဏီကစစ်အစိုးရကိုအဆင့်မြင့်နည်းပညာသုံးနိုင်ငံကူးလက်မှတ်တွေရောင်းချခွင့်ရခဲ့ပါ2006 Razali နှုတ်ထွက်ပြီးတဲ့အချိန်မှာတော့ကျွန်တော်တို့ AR နဲ့အင်တာဗျူးမှာကျွန်တော်တာဝန်မအောင်မြင်ခဲ့ဘူးလို့ဝန်ခံခဲ့ပါတယ်သူနောက်တာဝန်ယူခဲ့တဲ့9ယောက်မြောက်ကုလအထူးကိုယ်စားလှယ်ဖြစ်တဲ့ Ibrahim Gambari ဆိုရင်မြန်မာပြည်သူတွေကသူ့ကိုကြောက်ယူပြန်လို့တော့ခေါ်ခဲ့ကြပါစစ်အစိုးရကပေးတဲ့တန်ဖိုးကြီးကြောက်မြက်တွေယူပြီးပြန်သွားတယ်လို့ပြောကြတာကုလကိုယ်စားလှယ်တွေဒီလောက်လာပြီးဘာမှအလုံးမဖြစ်တာသူတို့တွေစစ်အစိုးရစီကလက်ယူထားလို့ဆိုပြီးပြည်သူတွေအကြားကောလဟာလတွေထွက်ခဲ့ရတဲ့ဖြစ်စဉ်တစ်ခုပါဒါကို AP သတင်းဌာနကလည်းရေးသားဖော်ပြခဲ့ပါဒီလိုကိုကျိုးစီးပွားတွေနဲ့
မသိတော်တွေလောက်တဲ့အတွက်မြန်မာပြည်သူတွေကသူတို့အပေါ်တန်တရားတွေပူကြီးယုံတာမကစိတ်ပြက်လက်ပြက်ဖြစ်ခဲ့ကြပါတယ်အခုလက်ရှိအထူးကိုယ်စားလှယ်ဂျူလီဘီရှော့ဆိုရင်မြန်မာစစ်ကောင်စီနဲ့ပတ်သက်နေတဲ့တရုတ်ကုမ္ပဏီတွေနဲ့အလုပ်တွဲလုပ်နေတယ်ဆိုပြီးကုလသမဂ္ဂအတွင်းမှုချုပ်စီအတိုင်ခံထားရသူဖြစ်ပါတယ်သူရှိကနိုလင်းဟေဇာဆိုရင်လည်းစစ်ကောင်စီကိုအန်တုနေတဲ့သူတွေဟာစစ်တပ်နဲ့အာဏာမျှယူသင့်တယ်ပြောလို့မြန်မာပြည်သူတွေရှုံချတာအကြီးအကျယ်ခံခဲ့ရပြီစစ်ကောင်စီရဲ့အသုံးချတာကိုခံခဲ့ရပါတယ်သူ့အရင်ကခရစ်စတင်းဘာဂနာဆိုလဲဒုတိယစစ်ကောင်းဆောင်စိုးဝင်းနဲ့မကြာခဏဖုံးတွေပြောပြီးအားလုံးပါဝင်တဲ့တွဲဆုံရေးအတွက်တိုက်တွန်းပင်မဲ့လဲစီအိုစုကလက်မခံခဲ့ပါဘူးအာဏာသိမ်းလို့ကုလလုံခြုံရေးကောင်စီကအရေးယူတာခံရနိုင်တယ်ပြောတော့စိုးဝင်းကပိတ်ဆို့အရေးယူမှုတွေကအဆန်းမဟုတ်တော့ပါဘူးအရင်ကလည်းကြုံဘူးတယ်ရှိတဲ့မိတ်ဆွေနိုင်ငံတွေနဲ့ပဲဆက်သွားရမှာပဲလို့ပြန်ပြောခဲ့ပါတယ်ခြုံပြီးပြောရမယ်ဆိုရင်1995ကစပြီးအခုထိခန့်ခဲ့တဲ့ကုလအထူးကိုယ်စားလှယ်9ယောက်စလုံးဟာမြန်မာနိုင်ငံရေးပြုပြင်ပြောင်းလဲမှုနဲ့ပတ်သက်ပြီးအောင်မြင်ဘာမှလုပ်ပေးနိုင်ကြတာမတွေ့ရပါဘူး2021နောက်ပိုင်းမှာစစ်တပ်ရဲ့လူအခွင့်အရေးချိုးဖောက်မှုတွေကအဆမတန်ပူဆိုးလာပါတယ်2021အာဏာသိမ်းပြီးကြတဲ့ကစစ်တပ်ကြောင့်အရသား9000နီးပါးအသက်ခံရပြီးပြည်သူပေါင်း3သန်းကျော်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရတယ်လို့ UN ကထုတ်ပြန်ထားပါတယ်ဒါပေမဲ့ UN ပါဝင်ဘယ်နိုင်ငံဘယ်အဖွဲ့ကမှစစ်တပ်ကိုမတားနိုင်ခဲ့ပါဘူး UN ကမလုပ်ဖို့ပြောနေပေမဲ့စစ်ကောင်စီကရွာတွေမြို့တွေကိုဘုံကျဲနေတာပါပဲအဲ့ဒီလိုမလိုက်နာတဲ့အတွက်လိုက်နာအောင် UN ကလည်းထိရောက်တဲ့အရေးယူမှုတစ်ခုမှမလုပ်နိုင်ပါဘူး UN ကတကယ်တော့အစွဲမရှိတဲ့ကြားပါပဲဒါကြောင့်မလို့ UN ဆိုအထူးစိုးရိမ်ကြောင်းပဲစာထုတ်နေတဲ့အဖွဲ့ဆိုပြီးမြန်မာပြည်သူတွေကြားဟာတလှုပ်နေကြတာပါစူပါပါဝါဖြစ်တဲ့ US နဲ့တခြားအင်အားကြီးနိုင်ငံတွေတောင်မြန်မာနဲ့ပတ်သက်လို့အမြင့်ဆုံးလုပ်နိုင်တာကစီးပွားရေးအရလူပုဂ္ဂိုလ်တဦးချင်းအရအရေးယူပိတ်ဆို့မှုတွေပဲလုပ်နိုင်တာပဲရှိပါတယ်2021မှာအာဆီယံကလည်းအကြမ်းဖက်မှုတွေချက်ချင်းရပ်တန့်ဖို့ဆိုတဲ့အချက်ပါဝင်တဲ့ဘုံသဘောတူညီချက်9ရက်အထူးကိုယ်စားလှယ်တွေခန့်ပြီးမြန်မာအရေးဖြည့်ရှင်းဖို့ကြိုးစားခဲ့ပါတယ်ဒါ့အပြင်ကမ္ဘောဒီးယားနဲ့လာအိုကအထူးကိုယ်စားလှယ်တွေပါဝင်အာဆီယံအတွင်းမှုချုပ်တို့မြန်မာနိုင်ငံကိုသွားပြီးစစ်ကောင်းဆောင်မင်းအောင်လှိုင်တဲ့စစ်ကောင်စီအဖွဲ့ဝင်တွေကိုတွေ့ခဲ့တာတွေလည်းရှိပါတယ်ဒါပေမဲ့လည်းပြီးခဲ့တဲ့4နှစ်ကျော်ကာလတစ်လျှောက်လုံးမှာစစ်ကောင်စီကဒီသဘောတူညီချက်တွေကိုမလိုက်နာတာကြောင့်မြန်မာပြည်သူတွေအတွက်တော့အာဆီယံဟာ UN လိုပဲနောက်ထပ်စိတ်ပျက်စရာအဖွဲ့အစည်းတစ်ခုပါပဲနောက်တစ်ချက်ကအာဆီယံနိုင်ငံတွေထဲမှာလည်းမြန်မာအရေးနဲ့ပတ်သက်ပြီးမတူညီတဲ့ချင်းကပ်မှုတွေရှိပါတယ်ဥပမာထိုင်းဆိုရင်တခြားဒေသတွင်းနိုင်ငံတွေနဲ့ပေါင်းပြီးအပြေရှားဖို့ကြိုးစားပါတယ်ရလက်ကတော့ထိုင်းနိုင်ငံသားဝန်ကြီးဒွန်ပရာမူဝီနိုင်နဲ့ဒေါန်ဆန်းစုကြည်တွေ့ခွင့်ရတာသာရှိခဲ့ပြီးမင်းအောင်လှိုင်ကတော့ဘုံတွေကျဲတာလူတွေတက်တာဆက်လုပ်နေတော့မှဖြစ်ပါတယ်ဆိုတော့ကမ္ဘာရဲ့မြမအရေးဝင်ရောက်ဖြည့်ရှင်းမှုဟာတကယ်ပြောင်းလဲမှုကိုမဆောင်ကျင်းပေးနိုင်ခဲ့ပါဘူးဒါရီယာမြန်မာနဲ့ပတ်သက်ရင်တန်တမန်ရေးရာအရကြာရှုံးမှုပါသူတို့နိုင်ငံရဲ့ပြဿနာကိုအောင်မြင်အောင်မကူညီပေးနိုင်တဲ့အတွက်အများပြည်သူတွေက UN အပါအဝင်ကမ္ဘာနိုင်ငံတွေကိုစိတ်ပြက်လာတယ်လို့ပဲကမ္ဘာကလည်းမြန်မာနိုင်ငံရေးကိုအတော်စိတ်ပြက်နေပါပြီဒါကြောင့်စစ်အစိုးရအပေါ်အရေးယူပိတ်ဆို့မှုတွေလုပ်လေ့ရှိတဲ့ US အပါအဝင်အနောက်နိုင်ငံကြီးတွေက2008-2009နောက်ပိုင်းလောက်မှာ engagement policy ကိုပါစတင်ကျင့်သုံးလာခဲ့ကြတာပါနောက်ဆုံး American သမ္မတအိုဘားမားကိုယ်တိုင်မြန်မာပြည်ကိုသွားပြီးပြုပြင်ပြောင်းလဲရေးအတွက်အားပေးခဲ့ပေမဲ့မြန်မာဒီမိုကရေစီပြောင်းလဲမှုကသက်ဆိုးမရှိခဲ့ပါဘူးဒါကတော့ကျွန်တော်တို့နိုင်ငံရဲ့စစ်ကောင်းဆောင်တွေရဲ့ပြဿနာလို့ပြောရင်ပိုမျှတပါတယ်တဘောကကမ္ဘာရဲ့စူပါပါဝါဖြစ်တဲ့ American သမ္မတနဲ့သူ့ရဲ့ heavyweight တန်တမန်တွေတောင်မြန်မာစစ်ကောင်းဆောင်တွေရဲ့လှည့်ကွက်ကိုခံခဲ့ရတာဖြစ်ပါတယ်အခု2021အာဏာသိမ်းပြီးနောက်ပိုင်းတော့ကမ္ဘာကပိုပြီးစိတ်ပြက်လာပုံရပါတယ်အရင်ကတောက်လျှောက်မြန်မာအရေးမှာတက်ကြွရှေ့ဆုံးကပါခဲ့တဲ့ US အပါအဝင်နိုင်ငံတော်တော်များများကပါနောက်တန်းမှာပဲနေကြပြီးအာဆီယံကိုရှေ့တန်းတင်ခဲ့ကြပါတယ်တရုတ်နဲ့အမေရိကန်တို့ကပါအာဆီယံဘုံသဘောတူညီချက်တွေကိုလိုက်နာဖို့တောင်းဆိုကြပေမဲ့စစ်ကောင်စီက view မဆိုင်တာကြောင့်အာဆီယံကလည်း
မြန်မာအရေးမှာတော့အစွဲမရှိတဲ့ကြားတာလာပဲဖြစ်နေပါတယ်အာဆီယံဆိုတာအရင်စစ်အစိုးရခေတ်ကတည်းကမြန်မာအရေးနဲ့ပတ်သက်လာရင်ဘာမှထိထိရောက်ရောက်ကူညီနိုင်တဲ့အဖွဲ့တစ်ခုမဟုတ်ပါဘူးအခုလဲဒုံရင်းလို့ပဲပြောရမှာပါဆိုတော့အာမနာတန်သုံးသပ်ရမယ်ဆိုရင်မြန်မာဟာတန်တမန်တွေနဲ့တန်တမန်ရေးရာအတွက်တင်းချိုင်းပါပဲ2008မှာ diplomatic grievance ဆိုပြီး UN နဲ့ပတ်သက်တဲ့ဆောင်းပါးတစ်ပုဒ်ကျွန်တော်ရေးခဲ့ပါတယ်အခုဒီအဲ့ဒီခေါင်းစဉ်ကမှန်နေသေးပါပဲ UN ASEAN တွေမကဒါမှမဟုတ်တန်တမန်တွေအားလုံးရဲ့ကျိုးပန်းချက်တွေအရာမထင်မအောင်မြင်ပဲမြန်မာစစ်ကောင်းဆောင်တွေရဲ့လှည့်စားမှုနဲ့ကလိန်ကျမှုတွေထဲမှာမြေမြုပ်တကြိုခံရတာပါပဲဒါပေမဲ့လူခွင့်ဆိုင်ရာကိုယ်စားလှယ်တွေရှိနေတာနဲ့ရိုဟင်ဂျာရေးအပါအဝင်စစ်တပ်ရဲ့ရာဇဝတ်မှုကျူးလွန်မှုတွေကိုသူတို့စုဆောင်းတင်ပြနေတာတွေကလည်းအချိန်မှစစ်ရာဇဝတ်မှုကျူးလွန်မှုတွေကိုရေးယူနိုင်ဖို့အတွက်အများကြီးအရေးပါပါတယ်ဒီပလိုမေစီဆိုတဲ့တန်တမန်ရေးဆိုတာတကယ်တော့နိုင်ငံရေးစစ်ရေးတွေနှီးတူနိုင်ငံရေးပြဿနာတွေကိုဖြေရှင်းတဲ့နည်းလမ်းတစ်ခုပါဒါပေမဲ့နိုင်ငံရေးစစ်ရေးဖိအားတွေမရှိရင်တန်တမန်ရေးဆိုတာတကယ်တော့အလုပ်ဖြစ်ဖို့ခက်ပါတယ်ဒါပေမဲ့ဒီတဲ့ဘယ်လိုထိအောင်လုပ်နိုင်မလဲဆိုတာတော့အရေးကြီးပါတယ်ဒါကတော့စစ်ကောင်းဆောင်တွေပေါ်အများကြီးမူတည်ပါတယ်အုပ်ချုပ်သူတွေကအာဏာရှင်ဖြစ်ပြီးပြောင်းလဲပေးခြင်းစိတ်လုံးဝမရှိရင်ရလက်ဆိုတာထပ်မှာမဟုတ်ပါဘူးမြန်မာအရေးနဲ့ပတ်သက်ပြီးကမ္ဘာတန်တမန်ရေးကြိုးပမ်းမှုတွေကအခုချိန်ထိအရာထင်မအောင်မြင်သေးပါဘူးနောက်ဆုံးကောက်ချက်ချရမယ်ဆိုရင်ကျွန်တော်နိုင်ငံမှာစစ်တပ်ကအာဏာသိမ်းရင်ရော UN ကတားဆီးနိုင်လားအဖြေကတော့ no ပါပဲစစ်တပ်ကစာတင်ကျောင်းတွေဆေးရုံတွေပါမကြံပြည်သူတွေကိုပြစ်မှတ်ထားပြီးဘုံတွေကျဲနေရင်ရော UN နဲ့နိုင်ငံတကာကတားဆီးနိုင်လား no ပါပဲဖန်ဆီးခံထားရတဲ့ပြည်သူရွေးချယ်ထားတဲ့ခေါင်းဆောင်တွေကို UN ကလွတ်မြောက်အောင်ကူညီပေးနိုင်လားအားလုံးသိတဲ့အတိုင်းပါဒါဆိုအာဆီယံရောကူနိုင်လားသိတဲ့အတိုင်းအာဆီယံကတော့အဆံမပါတဲ့ကြံအမြောက်ပါဒါပေမဲ့အာဆီယံခေါင်းဆောင်တွေလည်းမြန်မာစစ်ခေါင်းဆောင်တွေကိုစိတ်ပြတ်နေပြီးကျွန်တော်တို့နိုင်ငံပြောင်းလဲစေချင်တာတော့သိကြပါတယ်ဒါဆိုအမေရိကန်နဲ့အနောက်ကဒီမိုကရေစီနိုင်ငံတွေကရောသိတဲ့အတိုင်းအရင်ခေတ်ကလောက်တောင်ကြဲကြဲလောင်လောင်တောင်းဆိုမှုတွေသိမလုပ်တော့ပါဘူးသမ္မတဒေါ်နယ်ထရမ့်လက်ထက်မှာ Make America Great Again policy ကရှေ့တန်းရောက်နေလို့မြန်မာအရေးကိုအရင်ကလောက်တောင်စိတ်ဝင်စားတော့ပါဒါတွေကအရှိတရားတွေပါအခုလိုအရှိကိုအရှိတိုင်းပြောတာစိတ်သက်ကြဖို့တော့မဟုတ်ပါဘူးတတိယဖို့ကတော့အပြောင်းလဲကိုအမှန်တကယ်ဖော်ဆောင်နိုင်မဲ့သူတွေကမြန်မာပြည်သူတွေကိုယ်တိုင်ပဲဖြစ်ပါတယ် Stay strong good luck so UN တန်တမန်တွေတခြားတန်တမန်တွေဒါလည်းကိုယ်တွေ့အတွေ့အကြုံတစ်ခုရှိတယ်အဲ့ချိန်ကျွန်တော်ထောင်ထဲမှာ1993 94 95ကာလတွေပေါ့အမှန်ရယူဇူယူကာတာနဲ့American Congressman Bill Richardson တို့လာတဲ့အချိန်ထောင်ထဲကကျင်းသားတွေနိုင်ငံရေးကျင်းသားတွေကလည်းရင်ခုန်တာပေါ့လေနိုင်ငံရေးပြောင်းလဲတွေဖြစ်လာမလားဒီလူတွေလာရင်ဒါပေမဲ့လာတိုင်းဘာလုပ်ရလဲဆိုတော့နိုင်ငံရေးကျင်းသားပါမယ်ထောင်လုံးကကျွန်တော်ပုံစံထိုင်ရတာပုံစံထိုင်ပြီးတော့ထောင်ထဲမှာနေရတယ်မနေ့တည်းကတန်းဖြုတ်လို့မရဘူးထောင်လုံး stand by ဆိုတော့အဲ့ကျရင်အပြင်လည်းထွက်လို့မရဘူးအခန်းထဲရတယ်တခါကျရင်မိန်လာတော့တုံခွင့်မရှိဘူးခါကျရင်ဘာဖြစ်လဲဆိုတော့သူတို့လာတဲ့နေ့ဆိုရင်ထမင်းငက်ကျွန်တော်တို့ထမင်းကားပါကျွန်တော်တို့ကရင်းစိန်တီးတန့်ထောင်ပါဆိုထမင်းကားနဲ့ထမင်းလာပို့အဲ့ကျရင်ကျွန်တော်တို့ထမင်းကနောက်ကျတစ်ထောင်လုံးအလုံးမလို့အောင်သူတို့လာပြီ stand by အဲ့တော့ခါကျရင်ထမင်းက3နာရီလောက်မှစားဆိုတော့ထမင်းငက်ပေါ့အခောက်တွေများလာတဲ့ခါကျတော့နည်းနည်းစိတ်ပြက်လာ UN လာတယ်ဘာမှလည်းမထူနိုင်ငံရေးလည်းမပြောင်းလဲဘူးကိုရီးယားထောင်ကျနှစ်တွေလည်းမလျှော့ခံရဘူးပိုဆိုးတာက stand by ဖြုတ်မရအညောင်းမိပြီးတော့ထမင်းမှငက်တယ်ပေါ့ဆိုတော့အဲ့ဒါတော့ကိုတွေ့ပေါ့ UN နဲ့ပတ်သက်လာပြီးတန်တမန်နဲ့ပတ်သက်လာရင်အဲ့ဒီအချိန်တွေကမျော်လင့်ချက်ကတော့တော်တော်နည်းသွားပြီကျွန်တော်တို့မှာ